အားလုံးမင်္ဂလာပါ Tecno ရဲ့ entry smartphone အသစ် Spec Go 2023 လေးကို unboxing လုပ်ပြီးအတူတူကြည့်မှာဖြစ်ပါတယ် Spec Go 2023 ပါဒီမှာ RAM 6GB လို့ရေးထားဆိုတာ extended RAM 3GB ရလို့ 6GB လို့ရေးထားတာဖြစ်ပါတယ်364လာတယ်464လာတယ်ပေါ့ဈေးနှုန်းက2,500,000ကျော်ရဲ့2,800,000ကျော်ရဲ့ဖြစ်လိမ့်မယ်နောက်ဒီSecond size အနေနဲ့ 6.6 HD+ resolution IPS LCD အသုံးပြုပေးထားတယ်30 megapixel AI dual camera ပါမယ်နောက် 9000mAh Type C 10W charging ပဲရမယ် fingerprint ပါမယ်ပေါ့အဲ့တော့ကျွန်တော်တို့ unbox လုပ်လိုက်အောင်ပါဘာလဲ specification တွေကဒီမှာလည်းအသေးသေးရေးထားပါတယ် 6.6 เนาะဒါ design color အနေထားလေးပေါ့เนาะအဲ့တော့ကျွန်တော်ကြည့်ရအောင်2023မှာဝင်ရောက်လာတဲ့ Spec Go လေးမှာတော့ design color အသားအနာဟာရခင် Spec Go series တွေပို့ပြီးတော့တတရရဖြစ်လာတာကိုတွေ့ရတယ်။ Fingerprint ကတော့ကြောဘက်မှာပါဝင်ပြီးတော့30 megapixel main camera ရဲ့ Tecno တွေမှာပါနေကြ VGA sensor လေးတစ်ခုပါမယ်ပေါ့။နောက်က back cover ကလည်းကျွန်တော်တို့ဒီဈေးဝန်းကျင်ပေါ့နော်2သိန်းခွဲဝန်းကျင်မှာမြင်တွေ့နေကြ Realme တို့နောက်တနည်းအားကျွန်တော်တို့မိတ်ဆက်ပြီးတဲ့ 12C တို့ဘာလို့လို့back cover ရဲ့ grid line အစင်းလေးတွေဒီနောက်ကျောမှာထည့်ထားတယ် triangle shape တွေနောက်ဖော်ထားတာအကွက်တွေဖော်ထားတာကတော့သူကတော့ trendy design လို့သုံးပြီးတော့ဖုန်းလေးကသူ့ရဲ့တက်ချာအသားနာလေးတွေ back cover တော်တော်လှတယ်နောက်တစ်ခုအားသာတဲ့ချက်ကဒီဖုန်းနောက်ကျောမျက်နှာပြင်ကကျွန်တော်လက်ရမထင်ဘူးပေါ့နော်အဲ့ဒီတစ်ခုတော့မိုက်တယ်နောက်အထူက 9000mAh battery power ဝင်ပြီးမဲ့ 8.9mm ဆိုတော့လဲအရင်ကျွန်တော် true လို့မခံစားဘူးကင်မရာဘန်လေးကတော့နည်းနည်းလေးမဆိုသလောက်လေးပဲထွက်တယ်ကျွန်တော်တို့ဒီဘက်မှာတော့ volume up down ပါမယ် power button ပါမယ်ပေါ့နော်အောက်မှာ speaker ဒီမှာတော့ကျွန်တော် type C ပါတယ်ပေါ့နော် entry smartphone type C ဆိုတော့သဘောကျပါလိမ့်မယ်နောက် mic port ပါမယ် 3.5mm audio jack ပါမယ်ဒီဘက်မှာတော့ကျွန်တော်တို့ sync injector ပေါ့လေးပါပါမယ်အဓိကကတော့တိုးတက်လာတာက entry smartphone တစ်လုံးအနေနဲ့flat design ကြစ်လစ်နဲ့ကင်လို့ကောင်းတဲ့အနေအထားတစ်ခုဟာ design ပိုင်းတော်တော်တိုးတက်လာတာချီးကျူးရမယ့်အချက်တစ်ခုပေါ့နော် entry smartphone တွေမှာတော့တော်တော်ကောင်းလာတယ်ဆိုတဲ့အနေအထားတစ်ခုရောက်လာပါပြီเนาะ design ပိုင်းကတော့နောက် camera ဘိုင်းကတော့ view နေအောင်ထည့်ထားရပေါ့ဗျာ second ကြည့်လိုက်ရင်တော့အရင် camera မိုက်တဲ့ဖုန်းလို့ထင်အောင်လို့ပေါ့တကယ်တော့ entry smartphone တွေမှာပါထိုက်တဲ့ camera လောက်ပဲပါမှာပါ12+1 warranty ပါမယ်နောက် Amazon get user guide ပါမယ် silicone လေးပါပါတယ်ပေါ့နော် 0.7 လောက်အထူရှိမယ်အဲကျွန်တော်ဒီလိုမျိုးစွတ်ကင်လေးရတယ်အဲ့လိုမကင်ရင်ပဲခက်ကြမ်းပဲ secondary phone တစ်လုံးအနေနဲ့ကင်ရင်လည်းဟိတ်ဆိုလဲသူ့ရဲ့နောက်ကျောအသားနာတော်တော်အကျန်းခံပိုင်းအနေထားမှာရှိတယ် charging ကောင်းကတော့ 10W charging ကောင်းပဲပါမှာဖြစ်ပါတယ် type C ကျိုးပါပါမယ်နောက် sync injector လေးပါပါမယ် net တော့မပါဘူးပေါ့နော် cache slot က3 cache slot ဖြစ်ပြီးတော့ single 2 cache memory cache ပြိုင်တူထည့်သွင်းအသုံးပြုနိုင်မှာဖြစ်ပါတယ်ကျွန်တော်ဒါကတော့ Tecno Spec Go 2023 လေးကိုမြင်တွေ့ရမယ့်အနေအထားဖြစ်ပါတယ်display ရဲ့ brightness အနေနဲ့ကျွန်တော်ကြည့်လိုက်အောင်ပေါ့နော် display ရဲ့ brightness ကကျွန်တော်တို့ဒါတဝက်နီးပါးတင်ထားတယ်အဆုံးထိတင်ကြည့်မယ်အရင်မလင်းဘူးဒါပေမဲ့ entry smartphone တစ်လုံးအနေနဲ့ဆိုရင်တော့သူ့ display ကလင်းနေဆိုတဲ့အထဲမှာတော့ပါတယ်ဒီနေရာမှာကျွန်တော်တစ်ချက်ထည့်ပြောချင်တာက entry smartphone ဖြစ်တာနဲ့အညီဒီဈေးဝန်းကျင်မှာသုံးနေကြ SoC ဖြစ်တဲ့ MediaTek Helio A22 ကိုအသုံးပြုထားတာဖြစ်ပါတယ်အနည်းဆက်ဆုံးဆိုရင်တော့ Redmi A1 မှာသုံးထားတဲ့ SoC နဲ့အတူတူပဲပုံမှန် daily usage သုံးအတွက်ပဲအဆင်ပြေမယ် gaming ဆော့ကစားရမှာအရင်ကောင်းတဲ့ gaming တွေ့ကြုံရမှာလည်းမဟုတ်ပါဘူးဒီကောင်က secondary phone တစ်လုံးအနေနဲ့သုံးမယ်ဟိတ်ဆိုရင်တော့သူ့ရဲ့ SoC ကအဆင်ပြေမယ် heavy usage သုံးမဲ့သူတွေအတွက်တော့ဒီ Spec Go 2023 ကရွေးချယ်ကြတာတခုတော့မဟုတ်ဘူး Android version 12ဖြစ်တဲ့အတွက်ကတော့ဒီ latest ဖြစ်တဲ့ application တွေကိုနောက်ထပ်2 year လောက်ထိကတော့ကောင်းကောင်းသုံးလို့ရတယ်30 megapixel ကျူတဲ့ camera 5 megapixel selfie camera ပါဝင်ပါတယ် RAM extension ကတော့ကျွန်တော်တို့virtual RAM က 3GB ထည့်ထားလို့ရတာဖြစ်တဲ့အတွက်original main ပါတာ3နောက်ထပ်တိုးမယ်ဆို3ရမှာဖြစ်တဲ့အတွက်ကတော့ RAM 6GB ထိထားပြီးတော့သုံးလို့ရနိုင်ပါတယ်နောက် screen ကတော့အားလုံးသိတဲ့အတိုင်းကျွန်တော်တို့ HD resolution ပဲရမယ် 9000mAh battery နဲ့လာတယ် 10W နဲ့သွင်းရမှာဖြစ်ပါတယ်ကင်မရာလေးနည်းနည်းကြည့်အောင်ကင်မရာလေးဒီနေရာမှာ Android smartphone မှာရှိတဲ့ကင်မရာပဲရှိမယ်ပေါ့နော်ဒီကောင်လေးကိုဝယ်ရဟိတ်ဆိုတာကျွန်တော်တို့ကကင်မရာရမ်းကောင်းတယ်လို့မျှော်လင့်ပြီးဝယ်လို့မရပါဘူးရှိထိုက်တဲ့လောက်ပဲရှိပါမယ်အဲ့တော့ Tecno ရဲ့ထုံးစံအတိုင်းကတော့
ဒီအောက်ကနေအပေါ်ဆွဲလိုက်ရင်ပါတဲ့ camera feature တွေအားလုံးကိုမြင်ရပါတယ် AI cam ပါမယ် beauty mode ပါမယ် portrait ပါမယ် air shot ပါမယ် panorama ပါမယ် time lapse ပါမယ် night mode မပါပါဘူးအဲ့တော့ပုံမှန် AI cam ပေါ့နော် AI cam ရဲ့အနေထားလေးဘယ်လိုရှိအောင်ကျွန်တော်ရိုက်ကြည့်အောင်ပုံရိပ်လေးတွေကမဆိုးဘူးလို့ပြောလို့ရတယ်တော်တော်အဆင်ပြေတယ်ပေါ့ဗျာဒါဆိုတာကျွန်တော်တို့ AI cam နဲ့ရိုက်ထားတာအပြင်ကထုတ်ကြည့်ရင်မြင်ရမယ့်ဓာတ်ပုံလေးကျွန်တော်ထည့်ပေးလိုက်မယ်ထုံးစံတိုင်းပဲပေါ့နော်ကားလေးကိုလေးနည်းနည်းလေးရိုက်ကြည့်လိုက်အောင်မယ်တခုရှိတာပေါ့နော်ဒီကောင်ကကင်မရာရိုက်လိုက်တဲ့အချိန်မှာဆိုရင် तू က contrast ကို saturation ကိုဖြစ်တယ်လို့ပြောလို့ရတယ်အရင်ကျွန်တော်တို့ဟိုဒီ Android smartphone မှာဖွေးကြီးပဲတိတ်မသွားဘူးဗျာအဓိကသူဒီ image optimization ပေါ့နော်သူ software optimization က Android smartphone မှာမစိုးဆိုတဲ့အနေထားမှာရှိတယ်เนาะကျွန်တော်ဒီကားလေးရိုက်လိုက်မယ်ပုံလေးတွေရတဲ့ result လေးတွေမစိုးဘူးဗျာเนาะ Android smartphone ထဲမှာတော့ထွက်လာတဲ့ပုံရိပ် image processing ဟာကျင်းနေစရာကောင်းတဲ့အနေထားမှာရှိတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်ဒါကျွန်တော်တို့အခုနောက်ပိုင်းဆိုရင်လည်းသိတာပါတယ် Infinix ပဲဖြစ်ဖြစ် Tecno ပဲဖြစ်ဖြစ်ဒီသူ့ရဲ့ကင်မရာလေးတွေက processing လုပ်ပြီးထွက်လာတဲ့ပုံရိပ်လေးတွေကတော်တော်စင်ပြေတဲ့အနေထားမှာရှိတယ် beauty ပါတယ်ဗျာထုံးစံတိုင်းပေါ့ beauty move ပါတာကတော့ဟိုကျွန်တော်တို့စိတ်ကြိုက်လူတွေကိုပါချိန်ပြီးတော့ချောအောင်ရိုက်ပလိုက်လို့ရတယ်ပေါ့နော်အဲ့တော့ selfie video တစ်ချက်ကြည့်အောင်ဗျာ selfie မကြည့်ခင် video မှာကကျွန်တော်တို့ Full HD 13 fps ပဲရမယ်အမြင့်ဆုံးပေါ့နော်ကင်မရာမရှိ selfie ကင်မရာဆိုလဲ Full HD 13 fps ပဲရမယ်နိုင်မှုမပါဘူး auto portrait ဆိုပြီးတော့သူက AI cam နဲ့ကျွန်တော်လူရိုက်တော့ portrait ပြောင်းပြီးတော့ရိုက်ပေးတာdetail နည်းနည်းလေးနည်းတယ်ဒါပေမဲ့ထွက်လာတဲ့ပုံကစွဲမကြည့်ဘူးဆိုရင်တော့ skin tone တွေ texture တွေထွက်လာတာရလာတဲ့ result အဆင်ပြေတယ်ဒါကကျွန်တော် Android smartphone တစ်လုံးအနေနဲ့ပြောတာနောက် against the light ကျွန်တော်ရိုက်ကြည့်မယ်တစ်ပုံတော့ကျွန်တော် against the light ရိုက်တဲ့အနေထားတစ်ခုမှလည်း noise တွေထားရဲဆိုပေမဲ့ဒါ Android smartphone တစ်လုံးအနေနဲ့လက်ခံလို့ရတဲ့ကင်မရာပါတယ်လို့တော့ပြောလို့ရတယ်အဲ့တော့ကင်မရာလေးတွေကတော့သူဒီ A22 သုံးထားတဲ့ဖုန်းတွေထဲမှာအဆင်ပြေတဲ့ကင်မရာတွေလို့ပြောလို့ရပါတယ်ကျွန်တော် fingerprint ကလည်းတွတ်တွတ်လက်လက်နဲ့အလုပ်လုပ်တာတွေ့ရမှာပါ Tecno ဖုန်းတွေကိုဘာလို့ secondary phone အနေနဲ့သုံးနေတာလဲဆိုတော့ကျွန်တော်တို့ကအလုပ်လုပ်မယ်ဟိတ်ဆိုလဲသူက stat recording ဆိုပြီး call recording တစ်ခါတည်းပါတယ်ပြီးရင်အဲ့ကိုနှိမ့်လိုက်ရင်လည်းအတန်ဖမ်းနေပါသည်လို့မအော်ဘူးနောက်ဒီအလုပ်အတွက်သုံးဖို့အတွက် Google service နောက် Play Store ဘာညာအားလုံးကလည်းအတွေ့အကူသုံးလို့ရတယ် Android smartphone ဆိုတဲ့အတိုင်းပဲ mono speaker တစ်လုံးပဲပါတယ်အတန်ကအရင်ကျဲအနေထားတစ်ခုမှမရှိဘူး အတန်းတော့အားလုံးကြားတဲ့အတိုင်းပေါ့အရင်ကြီးကျေထဲမှာတော့မပါဘူးဒါပေမဲ့တယောက်နားထောင်မယ်ဆိုရင်တော့အလုံးလောက်တယ်အပြင်စတူဒီယိုထဲမဟုတ်ဘဲအပြင်မှာနားထောင်ရင်တော့နည်းနည်းတိုးတဲ့ဘက်ကိုသွားခြင်းနဲ့ speaker လို့ပြောလို့ရတယ် display မှာအနေနဲ့ကတော့ပုံမှန် Android smartphone တစ်လုံးမှာပါတဲ့ LCD တစ်ခုအနေနဲ့ကတော့ကောင်းတယ်လို့ပြောလို့ရတယ်ဒါပေမဲ့ကျွန်တော်တို့ viewing angle လေးကတော့ရတာနည်းနည်းလေးနည်းတယ်ဒါပေမဲ့သေချာဟိုတက်ကြည့်မယ်ဟိဆိုရင်ရတဲ့ color saturation တွေ brightness တွေ contrast တွေဟာဒီ Android smartphone တစ်လုံးအနေနဲ့ပြည့်စုံလုံလောက်တဲ့အနေအထားမှာရှိတဲ့ display တစ်ခုလို့ပြောလို့ရပါတယ်ကျွန်တော်တို့ကဒီ2သိန်းခွဲတယ်ကြော်တယ်2သိန်းခွဲကြော်တယ် Android smartphone တစ်လုံးမှာဒီလောက် display ပဲရမှာပေါ့နော်အရင်အလန်သာကြီး AMOLED တွေပါလေကျွန်တော်လေးလုံးမမြင်ရတာအဲ့တော့ display ပိုင်းအနေနဲ့ကတော့ဆင်ပြေတယ်
ကျွန်တော်တို့အခုမြင်တွေ့ခဲ့ရတာတော့ Tecno Spec Go 2023လေးရဲ့ရုပ်ထွက်တဲ့အတန်ဖြစ်ပါတယ် display အနေနဲ့ကတော့ entry smartphone တစ်လုံးအနေနဲ့ပြည့်စုံလောက်တဲ့ display လို့ပြောလို့ရတယ်အတန်ကတော့နည်းနည်းတိုးတဲ့ဘက်ကိုသွားရပေါ့အရင်ဟိုကြည်ကြဲဆူဆူကြီးတော့ရမှာမဟုတ်ဘူးအတန်တော့တိတ်မချေဘူးပေါ့နော်အဲ့တော့ဒီကျွန်တော်တို့ Tecno Spec Go လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရမယ်ဟိဆိုရင် entry smartphone လုပ်ငန်းအတွက်သုံးဖို့အတွက်ဒါ secondary phone တစ်လုံးလိုချင်တယ်လုပ်ငန်းအတွက်အကြံသုံးမယ်ဟိဆိုရင်တော့ဒီကောင်ဒီအားလုံး perfect ဖြစ်တဲ့အနေအထားမှာပါတဲ့ဖုန်းတစ်လုံးလို့ပြောလို့ရတယ်။လုံခြုံရေးအတွက် fingerprint ပါတယ်။ main camera 30 megapixel ရလဲ entry smartphone တစ်လုံးအနေနဲ့ဆိုရင်ရိုက်လိုက်ထွက်လာတဲ့ပုံရိပ်တွေကတော်တော်အဆင်ပြေတဲ့အနေအထားမှာရှိတယ်။ selfie လည်းမဆိုးဘူး။နောက်ထပ်အနေနဲ့ဒီဖုန်းရဲ့အဓိကအားနည်းချက်နှစ်ခုလို့ပြောရမှာType C 10W နဲ့အားသွင်းရမှာမို့လို့နည်းနည်းလေးအားသွင်းတာနည်းနည်းလေးကြာနိုင်တာရေ speaker လေးနည်းနည်းအတန်တိုးချင်တာနဲ့လွဲပြီးတော့ call recording Google service အားလုံးပါဝင်တာဖြစ်တဲ့အတွက်ကတော့လောလောဆယ်2သိန်းခွဲကျော်မှာလူကြီးသုံးချင်တာပဲဖြစ်ဖြစ်လုပ်ငန်းအတွက်သုံးချင်တာပဲဖြစ်ဖြစ် Specific Go 2023လေးဟာ ready အစင်းနဲ့ဈေးကွက်ထဲမှာရနေပါပြီလို့ပြောရင်းနဲ့ဒီနေ့ unboxing လေးကိုဒီမှာအဆုံးသတ်ပါတယ်အားလုံးဘိုင်းမိုင်ပါခင်ဗျာ